ตนน่ะโดนนี่2580ปีนี้ดุริยวาสุลาวิจุสนิเยณท่านสัชชิกุนี่อกุลาศีเยอันนี้ได้ดิตาจีปิ้งนึงขยายปิ้งนึงမျိုးနဲ့အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မတပ ธรรมโยจรณจีတွင်ศีลจิมปะปิโลอติวาတွင်กาลธรรมปูชาอุทุธรรมทะเพขันธ์ไหนมันนิเมียวชวยปีโมกะเพมีตาสุตะมีจีมะเมียวเมียอิมวยนิอมัตตยะอปะฏาฐานะตะปะฐานะอภิภิ Hoja ato chimon dai do lusa ajang de yadi tanado. Oda vada uin pilare kama. Yasavya ye so mane. Pelu ni tanyam le so tibu ya ye jina. Logama pata diari sireteme. Uravada ha kogwe biro. Sudan su yugo. Piasiga. Quillumuri. Yasibo. Tilo gogare piam yuro maho. Surang su yu lopu piyago goera lemhopu. Abjitaniga kun lopu piyago goera lemhopu. Yakadema mimi boma disini rapse doja. Adinya yashibu goera rapse doja. The characha goge sikajare piyasu rariga. ကဘာလောကကြီးကိုဖန်ဆင်းနေလူတရားတွေကိုအပြစ်ဒဏ်ခတ်တယ်အပြစ်မှခွင့်လွတ်တော်မူတယ်ဆိုတဲ့အခြေအနေတွေနဲ့ဒုတိယဘာသာတရားကိုကိုယ်ခွင့်အေးချတာဖြစ်တယ်လူလောကလူဖြစ်လာတဲ့အခါမှာဘာသာတရားတွေရဲ့အကြောင်းကိုအနည်းငယ်သိရှိနားလဲအောင်တစ်စီတစ်စောင်းလေးလာထားတဲ့နေပေါ့နော် ဒါကဘာသာတရားဆိုတာကိုယုံကြည်ရာကိုကိုယ်ကိုယ်ခွင့်ရှိတယ်ပေါ့ဘယ်ဘာသာကဘာကိုအဓိကထားတယ်လဲသူတို့ကိုယ်ွယ်တယ်ဖရာကဘယ်လိုဖရာလဲဘာတွေဆုံးမတယ်လဲဒါလည်းသိရှိနားလည်တဲ့နေပေါ့နော်အဲ့လိုသိရှိနားလည်ပြီးတဲ့အခါမှာကိုလိုရမယ့်အလုပ်ကိုယ်ပါလို့သိနေဆိုတာ ပို့ပြီးတော့သဘောပေါက်နားလည်မှာပဲဖြစ်တယ်ဘုရားလမ်းကြောင်းကိုမမှန်ကန်ကန်ရှောက်လမ်းဖို့ဥဒ္ဓမယေကြည်တယ်ဘုရားဗဒ္ဓမှာသူတွေကပြောကြတယ်ဖျားဆူးတယ်လို့ဖျားရိုက်တယ်လို့ဆိုတာဘုရားဗဒ္ဓမှာမရှိတဲ့အရာတွေကိုပြောကြတာဖြစ်တယ်ရောထွေးပြီးတော့ပြောတယ် ဒီဖရားကရိုက်တဲ့ဖရားလည်းမဟုတ်ဘူးစူးတဲ့ဖရားလည်းမဟုတ်ဒီခဏချင်းဒီခွင့်မလွတ်ခြင်းတို့တိခဏလိုက်ရုံနဲ့အပြစ်တွေကပြောက်သွားတယ်ဆိုတဲ့ဒီလိုဟောတဲ့ဖရားလည်းမဟုတ်ဘူးပေါ့အဓိကကတော့ဘုရားဗဒါဆိုတာမြတ်စွာဘုရားဟောထားတဲ့တရားဓမ္မတွေကိုမိမိတို့ကိုယ်တိုင်သိရှိနားလည်သဘောပေါက်အောင် မတ္တနာယူထားပြီးတော့ကိုယ်တိုင်လက်တွေ့လိုက်နာပြီးတော့ကျင့်သုံးကြရမယ်ဘာသာတရားတာလည်းဖြစ်တယ်သို့တော့ဘုရားဗဒါတွေရောဆုတောင်းတာတွေမလုပ်ကြဘူးလားလို့ဆိုဘုရားဗဒါတွေဆုတောင်းတာနဲ့တခြားဘာသာဝင်တွေဆုတောင်းမှုကကွဲပြားခြားနားတယ်ဘုရားဗဒါတွေကဖျားကိုစီမီပန်းလှူတယ် လူပြီးတော့ဖျားစီကိုဆူတောင်းတယ်လို့ဆိုတာဟာကိုလှူတဲ့
Simi ban lo pshin puso ya chen so re kudo gomu ye achu ni ne shajana u topo ra da pshin. Piasinga pa maza ba lo tiro pioram yu mokhu. Piaga le elu subiram yu mokhu. Mida topia yu me topia na we pshin. So vado honi re go shikure kure te yu achire boguri u shikuye. Palu topia no. Chanda Javasi, Tashi Javasi, that don't be an accord. Mid down it, don't be an avashi. Do a Chanda Javasi, Suma, go a Chanda Dora Lemho. Do a Tashi Vasi, Suma, go a Tashi Ralemho. Oh? And a go with it, Pada Diago, a lean it. Tabi, the Tishinale on Josam, a madame, many them move. Madame Nija Habe, ya mama gong. Madame Nija Bene. Do a hobby, Buravada, Mibariga, we Paulo, Buravada Chilare. Mibaga Buravada Chitane, Garo Buravada Chita. Buravada ye, and it that asa pale. Baja, Buravada. กู้ขวยชาตะเลยสอเอาติชินาแล้วบ่รู้เด้อบ่โหระบะตามาแล้วเวกะนิกิเสรีวิโทรีตีทากู้ขวยจาเด้พะยายกวารอรีกู้ขวยจาเด้ไอ้นั้นไอ้นั้นปะมาปิมาซวยญาติลูกမျိုးรีซวยพะยากั้นสอราชิเด้เอ้อ ချင်းမြင်ယူဆလာကြတယ်ဘာဝန်ချာနတ်ကိုယ်ပဲတဲ့ပုံကိုယ်တွေကလည်းနတ်ယုတ်တင်ထားတယ်စီမိပန်းရေချမ်းနေတဲ့နတ်ကိုပူဆော်တယ်ဘုရားဝဒဝင်တွေကလည်းဖရာယုတ်ပွားတော့သို့မဟုတ်မြတ်စွာဘုရားရဲ့ဓာတ်ပုံတီထားပြီးတော့စီမိပန်းရေချမ်းလို့ဖြင့်ပူဆော်တယ်ဆိုတော့နတ်ကိုယ်ပဲပုံစံ စင်စင်တူတဲ့ပုံစံမျိုးတွေဖြစ်လာတော့မစင်းသားပဲနဲ့လုံးနေမယ်ဆိုလို့ရှိရင်တော့နှစ်ခုလုံးဟာတူတူပဲလို့ထင်ကြမှာပဲတခြားဘာသာကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေကလည်းပဲထို့တူပဲတူတယ်လို့ပဲသွားပြီးတော့အောင်းမိကြမှာသို့တော့လူတွေဟာဘာဖြစ်လို့ဖျားယုတ်ွားတော့ရှိမှာစီမိပန်းရေချမ်းနေနဲ့ပူဆော်ပြီးတော့ဆူတောင်းနေကြတာလေလို့ဆို นักโกเวเรอสินลาจีก็นี่เปียงเลลาดาဖြစ်တော့จังอจินปาနေတာလဲပါတယ်เนาะอจินปาเนี่ยအဲ့ဒါကုသမရဘူးတော့မဟုတ်ဘူးသို့တော့တကယ်အနှစ်သာရရှိတဲ့အလုံးမဟုတ်တာတော့သိချတယ်ဒီတဲ့အနှစ်သာရရှိတဲ့အလုံးကဘာလဲလို့ဆိုမြတ်စွာဘုရားကဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်လို့ဟောတယ်လဲ ရသဗျာဟောတဲ့အဆုံးအမတွေကိုသိရှိနားလည်ပြီးတော့ဘုရားဆုံးမတဲ့အတိုင်းလိုက်နာကျင့်သုံးနေထိုင်ခြင်းဟာအဓိကကြတယ်အဲ့လိုလိုက်နာနေထိုင်နိုင်မှရသဗျာဟောတဲ့အတိုင်းကောင်းကျိုးချမ်းသာတွေဆိုတာရမှာပဲဖြစ်တယ်ဘုရားဘာသာဝင်တွေလွယ်မှားနေတဲ့အတွေးတွေလည်းမြောင်များစွာရှိနေတယ်အားဒီတော့ဆို ที่พระองค์ก็สุรองค์ပြည်တယ်ဟိုพระองค์ก็สุรองค์ไม่ပြည်ဘူးสุรองค์ပြည်พระองค์ဆိုတော့ตัวสุรองค์ได้สุรองค์ပြည်တယ်ဆိုแล้วอสวยลั้นရှိတယ်အမရပူရဏကရွှေเจရဲ့พระองค์สุรองค์ရှိတယ်ရေကန်းစမှာရှိတာရွှေเจจတရနာကကုန်းပေါ်မှာရှိတယ်พระองค์ရွှေเจရဲ့ရွှေเจရဲ့နဲ့ရွှေเจจဆိုพระองค์နဲ့ဆူရှိတယ် ရှိပြင်းနေလက်ထက်တုန်းကရွှေချင်းရဲ့ဖရာကိုမင်းကြီးမင်းသားတွေမတွားရဘူးလို့တမ်းမြစ်ထားတာရှိတယ်။ဒါကြောင့်တမ်းမြစ်နေလို့ဆိုရင်ရွှေချင်းဖရာပေါ်မှာတက်ပြီးတော့ဆူတောင်းသွားတဲ့အခါမှာဆူတောင်းပြေးလို့ဆိုပြီးတော့မင်းကြီးမင်းသားတွေအဲ့ဒီသွားပြီးတော့ဆူတောင်းပြီးထိနန်းလောက်ချန်တဲ့အားတွေရှိခဲ့ဘူးတဲ့ပေါ့။ အဲ့ဒါဆူတောင်းပြေးလို့မင်းကြီးမင်းသားတွေမဖူးရဘူးလို့
โลตามิฉะติสิเดลุเปียวเดดาตมัยญ่องมาผิดแค่ตลอดเมญิเมนตาริหาไอ้ภยาสิสุตองโนตรุสุรองปี้ตัวราล่ะโลซอดาราบ่ဟုတ်ဘူးเนาะအဲ့ဒါကြောင့်တော့မဟုတ်ဘူးသူတို့လုပ်ငန်းတစ်ခုအောင်မြင်သွားတာဟာသူ့ချောင်မဟုတ်သူတို့လူတွေကအဲ့လိုပဲထင်ကြတယ်ဥပမာတစ်ခုပြောပြမယ်နတ်ကိုဝယ်တဲ့လူတွေကလည်း นัดจองลูกดิโลเทนลูกนี้อะถิ่นล้วมหมู่ฤาษีนี่บลูอถิ่นล้วมหมู่ฤาษีนี่တော့ဆိုတော့တပင်တို့ယောဂဇုနတ်တွေဘာတွေကိုယ်ွယ်တဲ့လူတွေဟာတိုက်ဆိုင်မှုလေးတွေနဲ့ဖြစ်ဖြစ်သွားတယ်သူတို့ကိုယ်ွယ်ပြီးဆူတောင်းလိုက်တဲ့အခါဥပမာမယ်ထီပေါက်ပြားစီပဲအလုံးလုံးထားအောင်မြင်ပြားစီတို့ ကောင်းတဲ့လူအရောမကောင်းတဲ့လူအရောသူကဆူတောင်းတယ်ဆူတောင်းတာနဲ့ရတာနဲ့သူကဆုံစည်းတတ်တယ်ဆုံလိုက်တဲ့အခါဒါငါဆူတောင်းပြေတာပဲလူတွေကအဲ့လိုထင်သွားတာတကယ်ကတော့ဘုရားကဆူပေးတာလည်းမဟုတ်ဘူးအဲ့ဒီဆူတောင်းလို့ဆူတောင်းပြေတာလည်းမဟုတ်ဘူးတိုက်ဆိုင်မှုတတ်တတ်တာဖြစ်တယ်ပေါ့ဝိသုဇာလန်လေးတစ်ခုပြောပြမယ် အဲ့ဒီယောဂဇိုးကြီးထံမှာပောရိတာရတို့လူသားစားတဲ့ဘလူကနေဆူတောင်းတယ်သူခြေတော်ယောဂမြန်မြန်ပြောင်းပါစေဆူတောင်းလိုက်တာတပတ်အတွင်းမဲ့သူငုံဆူးတဲ့ယောဂကြီးပြောင်းသွားတယ်တကယ်ဘာကြောင့်ပြောင်းတာတော့ဆိုသူဘာမှမစားဘဲနေလို့နော်ဘယ်မှမသွားဘဲနေဘာမှမစားဘဲနေနေသည့်အတွက်ကြောင့် သူကသူအတနုတက်ပြီးယောဂပြောင်းသွားတယ်အဲ့ဒါကိုသူကယောဂဇုနတ်ကြီးကခုလို့ပြောင်းတယ်လို့စိတ်ထဲမှာထင်သွားတယ်အဲ့လိုဟာမျိုးပေါ့နော်ဥပရိဒေဝီဇာလမှာလည်းပဲအဲ့တိုင်ပဲသူယောဂပြောင်းရင်တရားတစ်ပါးသောမင်းနေရဲ့လက်ချောင်းသွေးနဲ့ရေပူစောပါမယ်လို့ခရီးကပြောလိုက်သေးတယ်ပြောတဲ့အတိုင်းပဲသူက တရားတော်သောမင်းတွေကိုအောင်းနိုင်လို့ရှိရင်သူတိုက်ခိုက်သိမ်းယူပြီးတော့အောင်မြင်မယ်ဆိုလို့ရှိရင်သူဟာဒီမင်းတွေရဲ့လက်ချောင်းသွဲနဲ့ပူဇော်ပါမယ်ဆိုတဲ့ဘယင်းတစ်ပါးဟာရုပ်ကစိုးမှာတပင်ကြီးကိုဆူတောင်းခဲ့တယ်ဆူတောင်းပြီးတော့တတိုင်းပြည်တတိုင်းပြည်ချင်း ဝင်ရောက်စီနေစစ်ထိုးပြီးတော့အနိုင်ရလိုက်တယ်။တိုင်းပြည်ပေါင်း100ထိအောင်အနိုင်ရလိုက်တယ်။အဲ့လိုအနိုင်ရသွားတဲ့အခါအဲ့ဒီမင်းကြီးကုန်ဖမ်းပြီးတော့အောင်းဒီအောင်းသားစားတဲ့ဆွဲပုံစံနဲ့အရွယ်ဝိုင်းအောင်းဒီတောက်ပြီးတော့မူးနေတဲ့အချိန်မှာဒီမင်းကြီးလက်ချောင်းသေးနဲ့ရေပူစော်ကိုဆီစဉ်တာ။ဟောတကယ်လုံးပါ။ တကယ်လုံးမှလုံးတဲ့အခါကျတော့ယောဂဇိုးကြီးကစိတ်ပြတ်တယ်ဒီလူတွေတတ်ပြီးတော့သူညောင်းမဲအောင်မှလုံးမယ်ဆိုရင်သူကုရာလည်းမဟုတ်ဘူးအထင်မြင်နဲ့သူ့ကိုပူဆော်တယ်ဒီပူဆော်မှုကိုလည်းသူလက်မခံကြဘူးတကယ်တန်ဖိုးရှိတဲ့မင်းဆိုးရာဇာတွေလည်းသိဆုံးကုန်တော့မှာပဲအဲ့ဒါတွေလည်းသူကြံရမရဖြစ်တာကြံရမရဖြစ်တော့အငယ်ဆုံးဘုရင်ဥပရိဒေဝီရဲ့ ကျင်ရတော့ဖြစ်တဲ့အငယ်ဆုံးဘုရင်တစ်ပါးကျန်နေတယ်အဲ့တော့သူကအဲ့ဒီဘုရင်မပါရင်အပူဇော်မခံဘူးဆိုပြီးတော့တစ်ဖက်လက်နဲ့ပြောတယ်အဲ့ဒီဘုရင်ကတစ်ခါသွားဖမ်းတယ်ဖမ်းပြီးတော့တရားတစ်ပါးသောမင်းကြီးလက်ချောင်းသေးနဲ့ပူဇော်မယ်လို့လုပ်တယ်လုပ်တဲ့အခါမှာဥပရိဒေဝီဆိုမိဖုရားကအဲ့ဒါတွေကိုကြည့်ပြီးတော့ วันนี้จีกวยสว่างูเด้งูတော့เตยมาจောက်ลูกงูเด้လို့ထင်မဟုတ်သူကဘာပြောတော့ဆိုသူကတခုသောလူဘွားမှာတဲ့စိတ်တကောင်တတ်ပြီးတော့ဧည့်သည်ကိုကျွေးခဲ့တယ်စိတ်မွေးနဲ့အမြသူလက်မင်းပြတ်ပြီးတော့တည်ခဲ့ရတဲ့ဘဝတွေအများကြီးပဲတဲ့ဒါသူ့အတွက်နောက်ဆုံးပဲတဲ့ဒီကိုကျွေးရသူလွတ်တော့မှာဒါကြောင့်မို့လို့ညဒီ
Erilo do Kangayare, Sura, Akulu, Tiaravado, Mini Utade, Tibeha, Beromia, Udo Kangalu Bamalelu, two de one elu murare, Mobire Kajaro do Ajere, Pajan ye more than Lelu Sulushi, do had now so much do what Ludom. Tirakati be in the Luyo Messir or Esora, Dialu do one that elu. Erlu Pure Kajaro Diga Dimi Viaga Erlu Pure Kajaro Duha E. Gojin Yajing O Jambu Vido Made Kama Erlu Pietrella Pietrella Yumga Duha Dilu Yibudoraha The Chainunga To suit down here, Naji, a kuni mujo, they are rather many who online like they look. So, Edimibia, your Daloa Mare, let me hope for it. A chin need a cook job. To a sit and a gong there, choose out a dozen nine up it. Shogazo, yes, one low on my babu, look pure at Kaja. Shogazo mean ya trepido. Good in Yavi, pure. Hold like that, hold like that. Tu bama makuni wawure. Tu swansa lawan bawawure. Na ari mibia blauti am jaron sa. Shoga zona jiga biye mini ko kuni wu ni ni tada. Tu te pen te cham bi lau na dau ma we huma bi lau ya jine. Tu banyai nai mure. Te pen te cham bi lau da. Soro shoga zona jia tra bi lau. Manai da hote. Tu ตุญาณเมมีหลองน้องก็เลยตุบ่ทําได้หูถั่วไปได้เออสรุปแล้วก็ได้ใส่หมู่ตะตะเนี่ยลูกเนี่ยอเทียนยောက်ไปแล้วโกก็นี่จ๋าล่ะรู้สรุปพอแล้วเตียรอะยาสรุปရှင်เบยยาเว้ဖြစ်ဖြစ်สุรองပြည့်ခြင်းเนี่ยဆိုရင်เบยพยามาเว้ဖြစ်ဖြစ်สุรองပြည့်ล่ะพยามันรู้ရှင်ยิน พญาฤาဖြစ်နိုင်တဲ့အရေးချင်းနဲ့ပြည်တာလေးကြည့်ပဲစူရောင်းပြည့်ဟုတ်သည်ဖြစ်စေစူရောင်းပြည့်လို့နာမည်ဘွဲ့တော်တတ်ထားသည်ဖြစ်စေမတတ်သည်ဖြစ်စေနော်လူတွေကပေးထားတဲ့နာမည်များတာဖြစ်တယ်စူရောင်းပြည့်လို့ဆိုတာလူတွေပေးတဲ့နာမည်တာဖြစ်တယ်ဖရာဟာတူတူပဲသို့တော့စူရောင်းပြည့်တာဘာကြောင့်နှုံးလို့မေးမယ်ဆိုရင် လူရဲ့တဏ္ဍာမှာရှိတဲ့ရှိတဲ့အရေးချင်းနေရှိမှာဆိုတော့ပြည်တယ်အဲ့ဒီစုတော်ပြည့်ကိုအရေးချင်း၅ရက်လိုအပ်တယ်အရေးချင်း၅ရက်ဆိုတော့ဘာလဲလို့ဆိုရင်တတ္ထာရှင်ကြည့်ချက်တိလကိုချင်းတရားတုဒအကြောင်းမြင့်ဘောဓုတာစာကစွန့်လွတ်လူတန်းမှုပညာစဉ်းစားဉာဏ်လို့ဆိုတယ်ဒီအရေးချင်း၅ရက်ရှိမှသူက สุรองค์ปี่ล่ะดีอีเชิงกายะก็จ้องปุบพี่แล้วตุโลจินน่ะยาเลยดูสรุปเลยนะจ้องได้ใส่ตัวยาเออไอ้อีเชิงกายะปี้ผู้ยาอธิกะจะเลยป้อดีอีเชิงกายะก็ไม่ลุบแค่เนี่ยสุตองนี่อยู่เนี่ยไม่ปี้ผู้อุปมาตะคูชิ้นๆเปียวๆปกุตตาติหรือบาหิยตารู้สิริยาหรือพญาเนี่ยတွေ့တယ် ยัสสะพะยาเตียฮ้อไล่เดบาหิยตารุสิริยะสอฉะเช้ยานะဖြစ်သွားတယ်พะยาก็ตะโกร่อเนี่ยลุ้นลุยายเองเอหิเบกขุโลขอပြီးတော့ตะโกเนี่ยဖြစ်ပေါ်လာတယ်ตะไบติงกันนี่ကိုยาใส่มาป้อตลอดพะยาก็บาหิยตารุสิริยะကိုจี้ไล่တယ်ชีดงกันติงกันตะไบหลุแก่ดาไม่ရှိ မရှိသည့်အတွက်ကြောင့်မြတ်စွာဘုရားကအေဟိဘိက္ခုခေါ်ပြီးတော့သင်္ကန်းတပိတ်ပြီးလို့မရဘူးဖြစ်သွားတယ်။ရတ္တတထေသားတို့ကြတော့သင်္ကန်းတပိတ်လှူခဲ့တယ်။ဒါကြောင့်မို့လူ့အကြောင်းနဲ့ယန္တာဖြစ်တယ်။အဲ့ဒီအချိန်မှာမြတ်စွာဘုရားကအေဟိဘိက္ခုလို့ခေါ်လိုက်တာနဲ့လူအသွင်ပြောင်းပြီးယဟန်အသွင်ရောက်သွားတယ်။တကူဖြင့်ပြီးတော့တပိတ်သင်္ကန်းတပိတ်ရရှိတယ်။ဒီနေ့မှာဘာကွာသွားတာတော့လို့ဆို ကုသိုလ်ကောင်းမှုရှိမှမြတ်စွာဘုရားအေဘိက္ခုခေါ်လို့ရတယ်ကုသိုလ်ကောင်းမှုမရှိရင်ခေါ်မပေးဘူးအဲ့တော့ပြောမယ်ဆိုလို့ရှိရင်
ยศวิญญาณเนี่ยสวรรค์กูเนี่ยยาระมุเพนเนี่ยกูเหยียกูตัวกามุเหยียสวรรค์กูเนี่ยยาระเอสวรรค์ธรรมะเทศน์ชาร์เอร่าจะมุลูกถ้าน้ำมูนาลีรีเปียวเปียร์นะน้ำมูนาลีเปียวเปียร์ที่จะก้าวเปียวลูกยศวิญญาณมันจะกูไม่ใช่อุลูเปียร์มาหอบผู้ยศวิญญาณจะกูใช่ได้บ้าจังจะกูใช่ตัวกูเรียนบารมีรีเพี้ยงเกลือจะกูใช่ได้ ตัวเอ็ดดี้แบนเนี่ยพิเศษเนี่ยสักกูเรียนบารมีเรียบเชี่ยเลยเอร่าลูกเว้ยพออีรู้เรื่อยสวรรค์กูอยากเชี่ยกูเรียนบารมีเพียร์ไม่สุดเลยตัวเดียวกูน่าเลยอ่ะพี่เด็กเนาะเอร่าลูกโมเวเนี่ยชาวพี่อาเยดกูชาวยาเชี่ยลูกไม่อยากไหนมูดูสโลเรปเนาะน้ากูก็เรื่อยเรื่อยเลยเป็นนักมารุสีบ้าอุสัตย์เด็ดวาระลูกพี่อุตส่าห์พี่อุจาระเด็กมาระฮกเกล้า เส้นสายมาพิจิตรเอ้อพระบัณฑิตนี่เนี่ยที่เราโยงชีมูรีบอกมาส่วนนั้นนี่มาท้าเวเนี่ยสับยากระดูกเป็นรูนีบุเป็นรูไทมุเป็นรูไซท้าบุสมมาตุเลสุเรบอกมาอายุไซจายมาพิจิตรบอกปรินิพพานสังฆานิมามีสับยาหอดราชีเด ไอ้ที่ใช่ไหมพี่อาโก้ปูโซจาร์เองกองเงียงอะไรนับปันนี่เจ้าชาวนัดดูเรียดันนี่เนี่ยกองเงียงมาเมื่อสับยาโก้นับสมปูโซเรนี่เนี่ยลูเรียนนัดเดียวปูโซจาร์เช่นนั้นอาโก้เมื่อสับยาโก้ไม่ใช่เลยอากุลูกองเงียงอะปัมบุรีวัชชาลูนัดดูเรียดันนี่เนี่ยอาพี่อาโก้ปูโซราฮา ปูโซยังไม่เอาผู้ลูกงามมาเบียวบุตัวต่อกองสมปูโซเจมหอบผู้ลูกรับเบียวแต่เพียงกองสมปูโซเจมเพียงเป็นลูกอ่ะมันเลยสิงาฮอร์เรติยาได้ไรน่าจินตุเนียนนั่นเลยกองสมปูโซเจนดูทำอนุทำอะไรปฏิบัติน่ะเอร่าเรื่องตรีท้าหัวลูกเด็กบ่พี่อาจะก้าวไรน่าจินตุเนียนนั่นเลยกองสมปูโซเจนดูทุกส่วนเลยตัวต่อโลกาลูริกา ไรหน้ายามาจะเราวนลีเร่สุดท้ายเราจะเราลุยเร่ลุยเราลุยจะเร่ตัวเว้ยมาลุยเราลุยดีด้วยจ้ะก่อนอยู่ชั้นยาวเน่นี่ก็รู้ว่าแม่เราดีเราเพ่เน่ก่อนอยู่ชั้นยาวแค่แค่นี่เอร่าก็ตัวบกท้าบุลุยอัดเด็กบ่เนาะยศวิญญาณสมัติยาได้ไรหน้าจินตุโม ชีกันอาเป็นพี่ไม่สวยยศวิญญาณอาการสูงลูซาเป็นลูมิวฮะการเนี่ยลูมิวพี่ไม่สวยสิงาโกกเรียบบุกฮะการสูงลูพี่มาบอกโกกเรียบขันยันลูเช่เอลูกว่าพี่เนาะเอรู้ชิมันได้ต่อลูซาไงเอชิมันได้เดลูซาฮกเกล่าแล้วก็ลูรีฮะ มิวมิวซาซาสิเดเทเมชิมันไดเดลูซาสว่าเป็นลูกอะไรยศวิญญาณเสียงมีรู้ฮอดาชิมันไดเดลูซาสิเดลูกแก่ไดเดลูซาอะไรสิเนาะแก่ไดเดลูซาอะไรสิไอ้เราแก่ไดเดลูซามิวมาพิเศษเนี่ยก็ชิมันไดเดลูซาตอนเรื่องลูกชิมันขยันไหมชิมันขันไดเดลูซามิวพี่อ๋อจูซาบูฮาดากูยังตามอดีต สุดท้ายมาโมกันเนี่ยจูซ่าลูโลกาจิตคือโฉมบีรจิไลเบสุยลูมิวซาฮะต้องมิวสิเรนยามาบีมาลูรีเลเวติได้ไม่ได้ควายจิไลต้องมิวต้องจะกบามาสิเรลูรีเลควายจิไลต้องมิวทรัลล์ควายจิไลลูเซนดันเนี่ยจิไลเบสเนาะ ทีนี้มาเป็นชั้นนาราเมชั้นนาราอุมาเบียวยาดูสีนาเมสีนาเลยมาเบียวโยเซนลาเรามาลาเราเลยมาเบียวลูกใครสอนเยี่ยมหุ่นเนี่ยปัตตาบีเบียวลูกเนี่ยจ่าเรอันนี้ท่าเด็กคือจีบีรับเบียวแม่สุรเชษลูมิวลูซาอาเซนดังลูซาเป็นลูลูซาเลลูสุราอุปถัมภ์ลูซาทุติยาลูซาตัติยาลูซาสัตว์ท่าลูซาสุ ข้าชาวิโรจิยะยศวิญญาณเขาเรียกอเมียสุลูโลกามาอเมียสุมชิดเด
Pertama lusa peluru itu sore kaji. Nasi wa boga datarupa. Nasa punya ni kopeti. Luro pelare. Siwa ye le melu danu. Papi si malaya om syadapu. No, papi si malaya om syadapu. Siwa ye lolo amale piene melu pu. Pasan ya om syadapu. No, pasan ya om syabu lom melu pu. Piene. Nasa punya ni kopeti. Kudu kamu soleh bahagutu huma melahu. Soloraga pesiun saleh ya omeshabu. Kudu kamu le melahu sure lusa miusi miusi senhaji pono. Siwa saleh meshabu. Cedro ni cedro sa. Kudu kamu saleh wila wui. Erelu Siapa kudu lawa kene de buku miuri halve doga masih de. Eri pertama amiasu lu biawa di buku miuri halve belu buku miuri. Ubeyata kelika hor. Di walen ni namu sosone lupa laya cuma nafu. Siapa sama syari dajau. Lune lulu tulu meni nanyamu bo. No, lulu tu lulu lagi ni nanya. Sebab tu, loga mah homeless station. Inci me, ini me, yang me sebukur ini. Lami mah ni ada gama kamu lecung tu dah nuwah dua eight. Siapa mesyuarat? Aje time ni usin tau deh. Siapa besar ni kesar eh? Alu, lomba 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 ni. Dua ni dua sa. Halo mama, lode buku miuha. Ubiyata kelika ho. Siwa mesyari dua jauh. Loka pekale sosio ninare dia tuha. Luda apsi lawi melu. Lubuah luda musi om. Pienyale madeu siwa le mesyau sosio. Kudu kamu le melodi dua jauh. Di aku ya ma namwa soale. Namwa soa kudu dah aku saya siram. Tiwa maro, kami fikir muda je, aku lu yakin, no, aku naik dia. Nampu apa suraja lo, kuriya urai tuan, kuriya urai tuan rasa, kami fikir aku lu le miamu, kosha dah le bersihne le, aku bi tuan le miamu. Kerutnya bi, tema dia buatnya mahu bu, tema suhuna dah miamu. Di depan lampau yulai dia dua sisi, no, jangan jauh le. Kurang bermabih alur ini. Shui doa ramah saya udah senget harasih, no? Doa pun sen sen buang diri dah harasih. Besar china leluhur sen doa tu sen lipat harasih. Ada ilusi, ada sen buang ni besar percaya bi show ulai mawa, mesti jual leluhur. Ulai mawa mau. Keruga telai dah le, ulai jam mawa. Ini kau yang show ulai leluhur. Mesti mewah ilusi ni, poh yudar. Mandi ada gaji dia. Wukong salah, kono tu caj ada wudi, kono wudi lo tebi miamiu lai dah. Tapi jauh, ari tuaji dia kaca lo. Ari kuha biasa ni bi, tu ko donglong macam lo, kongcui juga ada. No, dah dekai biola, dekai dekai. Nama orang biola, nama bati. Ari lu hamil resir. Dadu suri muri apiolo tiada pomo. Ero kudo kamu malu pun solusi. Bama itu dalu le mja. Kudo kamu di dalam nama dua pa. Taja mu biasa biasa. Tiwa le siwa usaya om syabure. Kudo kamu le malu pun sura pogo di ubian tak kali kaho. Tiwa malle showe nama malle showe. Eri lo buk lusa miwale loka masih de. Dua deriha, elu lusa miwro mesti sedemul hati ya. Tino lusa re mabasehu. Kenal tu dia lusa miw, nyasa biar babiol. Atapra yang ekato ikasakusa bukalo. Loha loka duriha, tercua tepet tepet cita deh lusi.
the Penda Vachi, the Boaza, the Nasa, the Boaza Vachi be loaded Lumuri. Any book of Muri of Alodonso. Tama dame na the Toto, Boga ni Brie the Dee. Siva Share Duga Sivaro Shadade Share Kama. Deare nine psisi, Mediare nine psisi. Siva Pshimesu in Coloma Vedua. No. Dara Abjeside, Dara Abjemesu. Parima was in now. Pasan Yamesu and Kaina Lomesu and Lumubo, no. Pasan Yamesu and Colome. Colome. Paloya Loya, said Lumuri. Any Nangamasa, Konda, Sorel. Lusuri shir, lumite shir. Pasanli being Ludanta Baso that. Pasan Yamas and Bamso conloaded Luri. Kondas, Lusolo corre, Lusogaini shir. But Mabi Malesima Moda. No. Bamso conloaded. Pasan Yay and Lode. Tamata may not the tall door. They are a Nila Nepsisi, Madeara Nila Nepsisi. Coach it sinlesswa. Sivosa, O Shara de Pasaya Pio. A young way lode, Kamalewe. No. Magana relay, te yone. Padu de ding a de ma bio. Do lode, Saza, do the massao. Tachua, Lumasaja, Ulupiore. No. Yono yone. Go yone, Saza, go massao. Go basically, let me sane it out. A good day, Maracha, the divinity of the Indivis. A loo young one need a buguria like a naked machina, machine mo, she. Go to Lode, sir, go to Homer's house. Ero, Pasaya, and Pio Lochina, a gon lobe, so it lumiori hate it. Pasaya, lode. Tea not. Pelo nina siwa sharon so tiya kore wade kore so yong wei ne kolai da me wa me sasi yong wei lou de di zai lu ba lu yong wei lou de so lu xin ga lan ga kolai bi de ga lan kolai nga ga lan the yin le ga lan me ba me a ra le ko da ba le a lu ko da Pay divari yon air solution, eh? Yodavi, collide. A go no era, do I? Do dread a miacha, oh, mere unloaded shit. Eri boku mua, no? Miacha unloaded, nimios on it, tea ye na. Kuwa champion less, si wa shara head. Kuda kama, coaches sen lady. She sick or she do net lady. Tabi uri loader, no? She is in as we do lay out. Coaches in it, Lodi. A chain sinle, the yard sinle, din sinle, swallow. Sandava young wear a buggery, my lady. But oh, my dim a bee, boo, sorry, she did not know. Dim a bee, through my arrivage, drenching it, let alone in it. See young wear loaded or a broma, my bee. Sazi, Sazi solution. The girl could do me at a serial. The Amy Manla on Piemiro Yon Yare, Wajar. Eddie Pugu muted, Siva Osaro Sharade, Coaches Senator Nina Siva Sharade. Muta Wadi Nasuia. Lele Leza, Biro Leve Siva Sharade. Could the low hoddy tangato? Kama Bogi Samano. Siva Shararo, Madame Drenching. Mia Yao, Siva Shara, Drenching, and Limar. Let I da be a little deed on you. Do let up, young Loajilu. No? Pay up, shan't be a young Harris, don't only go drenching and look your. Cush it in time, Biala, that I may yawn, a yawn. See young Lut, Chambilla and Ever. Go shave on a hole in a bit of hoya and change it at yawning. Edelu, name you soon,
ကိုအမျက်ချံအောင်ဆိုပြီးတော့စိဘောဥစ္စာတော့သူရှာရတဲ့တာရှာတယ်ကာမဘောဂိစာမနောရှာရတဲ့ပစ္စည်းကိုလည်းသူဟာလာလာပါပါသုံးဆွဲပြီးတော့ချမ်းသာနေတယ်တဲ့ကုသကောင်မှုတော့လုံးဝမလုပ်ဘူးတဲ့စိဘောပဲရှာတယ်အဲ့ဒါဒုတိယ တရားသဖြင့်မတရားသဖြင့်စိဘောကိုရတဲ့အနေနဲ့ရှာတယ်အဲ့ဒီပုဂ္ဂိုလ်မျိုးရဲ့အခြေအနေကိုမြတ်စွာဘုရားပြောတော့ဆိုဣတောသောနိရိယံခန္ဓာဝါဧကဆက်ကုဝိဟိညတိအဲ့ဒီပုဂ္ဂိုလ်မျိုးဟာတည်တဲ့အခါမှာတည်သည့်အချိန်မှာဆင်းရဲဒုက္ခခံရမယ်ငရဲကိုရောက်သွားတာတဲ့။နော်ငရဲရောက်သွားလို့ရှင်ဒီဘဝချမ်းသာတာလေးကတခဏလေးပဲငရဲကြာသွားတယ်အဲ့ဒါ ဒုတိယလူစားမျိုးတဲ့နော်ဒုတိယလူစားမျိုးကစီးပွားရှာရတဲ့ကောင်းတဲ့အလုပ်ဆိုတခုမှမလုပ်ဘူးမကောင်းတဲ့နည်းနဲ့ပတ်ဆံရအောင်ရှာတယ်အဲ့ဒီပုဂ္ဂိုလ်မျိုးဟာတဲ့ဣတောသောနိရိယံခန္ဓာဝါဧကဆက်ခုဝိဟိညတိမြေရန်ကုဖို့စီးပွားရေးတခုသာကြည့်တတ်တဲ့ပုဂ္ဂိုလ်မျိုးဟာနောက်ဘဝမှာဆင်းရဲပြစ်မှန်ရတယ်ရာဇဂျူမျိုးမှာ ราชจุမျိုးကဈေးကြီးမှာဈေးတယ်မှာကြီး၄ယောက်အကြောင်းဆိုတာပေတဝထုတို့မှာပါဈေးတယ်မှာကြီး၄ယောက်တဲ့သူတို့ဟာမတရားတဲ့နေနေရောခဏလို့အခုပြောတဲ့အတိုင်းချင်းစင်းလဲတင်းစင်းလဲပတ်ဆံရပြီးရောဆိုပြီးတော့စီးပွားရှာကြတယ်စီးပွားရှာပြီးတော့ငွေကြေးတနာတွေစုဆောင်ပြီး စီးပွားလဲဖြစ်ရောတည်သွားကြတယ်တည်သွားတော့ဘယ်ရောက်တော့ဆိုပြိတ္တာဘုံရောက်သွားကြပြိတ္တာဘုံရောက်တော့ဟိုကြတော့ကိုရှာခဲ့တာလဲကိုမစားရအောင်တိုက်ကြတော့သူတို့ကတော့တိနေတယ်ဘယ်သူတွေစားတော့ဆိုအဲ့ပြိတ္တာမကြီးတွေရဲ့ဒီမိသားစုဝင်တွေပေါ့တူတွေတူမတွေဘာတွေညာတွေပေါ့နော် အဲ့သူတို့ရှာထားခဲ့တဲ့ပစ္စည်းတွေကိုသူတို့ကစားတော့နေကြတယ်။တည်သွားတော့သူတို့အမွေရတဲ့သူကစားတယ်ပေါ့နော်။အဲ့တော့ပြိတ္တာမကြီးတွေကသူတို့မှာတော့ငငတ်ပြက်ပြက်ပြိတ္တာဘဝရောက်သွားတဲ့အခါကျတော့သူတို့ငငတ်ပြက်ပြက်နေရတယ်ဆိုအဲ့ဒီကျတော့မှအော်ဟစ်ညင်းညူပြီးတော့ငိုကြွေးကြတယ်တဲ့။မယံဘောဂိတန်ဟရိမတမေနဝိတမေနစာ ငါတို့ကတော့တရားနိလန်းနဲ့ရောတရားနိလန်းနဲ့အညီရောတရားနိလန်းနဲ့မညီတဲ့နီးတွေနဲ့ရောစီးပွားဥစ္စာရပြီးရောဆိုပြီးတော့ငါတို့ကတော့ကြိုးစားပြီးငွေချေတနာတွေစုစောင်းခဲ့ကြတယ်တဲ့တေအင်းကြီးပြိပုံစံတိငါတို့စုထားတာတွေနဲ့အမြင်သာတိဖြင့်လူတွေကခံစားနေကြတယ်တဲ့မယံဒုက္ခတပါခိနောငါတို့ရလိုက်တာတော့ဆင်းရဲဒုက္ခပဲဖြစ်တယ် တော့ဘလုံးတောင်းတရရစရာကောင်းတော့စဉ်းစားကြည့်လိုက်နော်။ကိုရှာထားတဲ့ပစ္စည်းကိုတော့မသုံးနေရတော့ဘူး။ကိုခံရလိုက်တာဘာလို့ဆိုရင်မတရားသဖြင့်လုပ်ခဲ့တဲ့အပြစ်ဒဏ်တွေရဲ့ဆိုးကျိုးအနေနဲ့ဆင်းဒုက္ခပဲသူတို့ခံစားနေရတယ်။ဝေကြည်တနာဘာမှမခံစားရဘူး။လူဆိုတာပစ္စည်းဥစ္စာပိုင်ဆိုင်မှုကမျက်စိလေးနှလုံးမှာမိတ်ခင်လေးပဲပိုင်တာလေ။ ຢາດູສໍລະແລະမျက်စိလေးနှလုံးမမိတ်ခင်လေးပဲຢາດູອານາຊີໃສອົສາມັນຕະຍາຫາမျက်စိနှလုံးမမိတ်ခင်လေးပဲမိတ်လိုက်ຖານແລະແຕ່ແນ່ຢູ່ແມ່ດູດີຫະປິດລຸເນາະຢູ່ແມ່ດູດີປິດເອກູຫາຍໍປາປ່ຽນໄດ້ບາປ່ຽນປູປ່ຽນມາແລະເນາະອະເວປູປ່ຽນອະເວປູປ່ຽນລຸອ້າຍມາ အဲ့ဒါလို့ဒီဟာကဒုတိယလူစားမျိုးတဲ့နော်စီးပွားဥစ္စာပဲရှာရတာကုသကောင်မှုတော့မလုပ်ဘူးစီးပွားပဲရှာတဲ့လူစားမျိုးဒါလည်းလောကကြီးမှာအများကြီးပဲစီးပွားဥစ္စာရှာပြီးရောဆိုတာဒါဒုတိယလူစားမျိုးတတိယလူစားမျိုးကျတော့ဘာတော့ဆိုတာတွိဆက်ခုပါဏအခါတော်တိထောပုရိသပုဂ္ဂလောတဲ့
Siwale Sharade, Tapega Gudogong de Lode, Amin Namyoshi de Poku, Tamal Ladi, he bogey, he Ota na ticket down. Tanam Tamal Lata, sir. But the other need a bit of a low, Mamma Ganga Siwasha. Kaneki Malay Siwale, Siwasha, Mamma Ganga Shara, Luda Siva. Mamma Ganga Siwasha. But the other need to come up about Mamma Ganga, Bibi Wawa, Siwasha, eh? Tamal Lata. Yare nine yare, Madialo be Miju to Miasia Pisu. Madiare ni Kohetaru, Lenya Raru, Dari Loham Babavene, Tian Nilan as he was. Otana, Wiria, Diggity, Otana, Diggity, Tamala de he boggy he, Otana, Diggitan Tana. Do yala resis and Ozariha, the other being Shara de Vepite. Go train a good twin, ye navy. Go lay on Agone, Coago, Bemin Bama, Chojo Chania Sabi, Osabisiri Sulu Yatare, Otana, Tikata, Tana, Tushadare Bisiria, the Kego, Nibana Yama, Chojo Saza, Lucan, Soyatalo Yare had it. Eddie Yatare Bisi Osa Lidia Nevido. Tada did the Tatanka ball. Siku Kong on it. Lusia done there, Lure Solura. The top think up ball. Chimomoya gone a duiri. Yala repisiosa sura du blue duira donso. O pisiosa share sura. Cuchana on nevo. Comibari chana on tabo. Midasu chana on tabo. Besway then ario cunivo. Tana gomu bubo. Da dreshara. Maru bimim baman share busy. Now why you don't know yara mobu? Tajamu. Ludin lurai de, dying da de kune do, dana gomu lomes. The da deep the top think up bore. Mangane, a dreading it. Lure dane, lure dane. Go shat hara busy dane, mom yamelu. Up yaka, manadon a roar. Satan, dinye mushire. Nimia de Sene Satane, Lure, Eddie Bogua, Tanagamuri Lote. Eddie Lobogum Yujaro, Siva Osa Ule Yare, Gudu Gamuri Ule Yare, Nakulo, Suezon Lotapi Doja, Duha, Upe di Patekan, Tana, Jata Kandawa, Nadosity. Peroma Masoe Yare, Mabuba Yare, Niamu Yaldare, the Sulan. So was it? ကိုမြင်မြင်ကိုဘွားတယ်မယ်ကိုစဉ်းစားကြည့်လိုက်တခြားနိုင်ငံတွေမကြည့်နဲ့ဗမာပြည်ပဲကြည့်လိုက်ကိုအနိပါဝန်နေကြည့်လိုက်တချို့ကြတော့ပတ်စံချမ်းသားတဲ့အိမ်သွားမွေးတဲ့ကလေးရှိတယ်စားစရာမရှိတဲ့အိမ်သွားမွေးတဲ့ကလေးရှိတယ်အတူမေးကြည့်ပါလားမင်းဒီအိမ်ကိုဗာဒီနာတိုက်နေကားနေရှိတဲ့အိမ်မယွေးပဲနဲ့ဘာလို့လမ်းဘေးကတဲခုတ်သွားယွေးတာတော့လို့ဆိုသူယွေးတာမဟုတ်ဘူးเนาะ ตุกังก็ไปปุ๊บไปถ้าอแกวิถ้าตู้ยวยไข่มั้ยสิเบยยวยมั้ยทีเนาะไต่เนี่ยก้าเนี่ยไอ้ยวยมาบ่ฉันน่ะได้ไอ้แม่ยวยมาเว้ยだแม้ตู้ยวยขึ้นโลยาล่ะสุไม่ยาดานะก้าวหมู่ရှိတဲ့ปกโกฤจ้ะเนาะฉันน่ะได้ไอ้หยอดตัวดานะก้าวหมู่ไม่ရှိတဲ့ปกโกฤจ้ะซินเยมวยเตยโลอนิจังลงเสียไม่ရှိတဲ့ไอ้หยอดตัวเนาะตะนี้โลว่าตะนี้ซ้าได้ไอ้หมู่หยอดตัวเออแล้ว အဲ့ဒီမှာလည်းပဲအစင်တန်းထက်ခွဲလိုက်မယ်ဆိုជីជីတက်ချမ်းသာစိတ်နေရွှေတွေငွေတွေနဲ့အလုံးကိုချမ်းသာတဲ့အိမ်ရောက်တာတမျိုးအလက်တန်းသာချမ်းသာတဲ့အိမ်ရောက်တာလည်းတမျိုးစားနိုင်ရုံတောင်းနိုင်ရုံအိမ်မျိုးကတမျိုးစားစရာမရှိတောင်းစရာမရှိဘိုးမလုံးလေးမလုံးတဲကုတ်အစုံနဲ့နေရာတဲ့အိမ်မျိုးကတမျိုးလို့ခွဲကြည့်လိုက်အဲ့တော့ ကိုယ်ကိုယ်တိုင်ရွေးချယ်သွားကြမယ်ဆိုရင်အကောင်းဆုံးအရင်ရွေးချယ်ကြမှာပေါ့တိုးတော့အဲ့လိုရွေးချယ်ပြီးတော့လာတဲ့လူရှိလားလို့ဆိုမရှိဘူးတခြားဘာသာတွေကတော့ပြောလိမ့်မယ်ဘုရားသခင်ရဲ့အလိုတော်ချလို့ပြောတယ်အဲ့လိုပြောရင်အဲ့ဒီဘုရားသခင်ကဆန္ဒပြတာခံရမှာ
ပါဆိုမွေးတဲ့ကောင်များတာဝိုင်းဆဲကောင်ညမှာပေါ့ခုဆိုဖေ့စ်ဘွတ်ကနေဆဲမှာပေါ့ငါတို့ကျတော့ဆင်းရဲတဲ့အိမ်ပို့တယ်သူကျတော့ချမ်းသာတဲ့အိမ်ပို့တယ်ဆိုပြီးဝိုင်းဆဲခံတာလည်းမဟုတ်သေးဘူးเนาะအဲ့တော့ကိုလို့တာဘုရားတရားတော်အရာဘယ်သူမှပြစ်တင်စရာမရှိဘူးဘယ်သူမှမပြုတ်မိမိမှုဆိုတဲ့အခုလို့တတိယလူစားမျိုးကြတော့ ตุกรณ์และสีวาสารีโอจาจนะนาชาวยเรกุตุกามุรีเลปิゅเรဆိုတဲ့ပုဂ္ဂိုလ်မျိုးဟာအကောင်းဆုံးတတိယမြောက်လူစားပဲဖြစ်တယ်တို့တွေအ ਨੇ ဆုံးဒီလူစားမျိုးဖြစ်အောင်ကြိုးစားအောင်မယ်လို့သူတို့ဆိုလို့မြတ်စွာဘုရားဟောတာအဲ့ဒါကိုဆိုလို့เนาะဘာကြောင့်လို့ဆိုရင်ဘုရား อันเดนซาเอกัสสะคงสาอารกะปริเวสสีเดปฐมลูซาမျိုးเลยเมนเววิชောင်းเนี่ยไม่ဖြစ်สีเนี่ยดุติยาลูซาမျိုးเลยเมนไม่ဖြစ်สีเนี่ยเววิชောင်းเนี่ยตติยาเหมี่ยวลูซาမျိုးဖြစ်အောင်조사มาดาพะยาสมมาเออแล้วสีบ่ไม่ชายามั้ยชาได้อาคามาเตย่าได้นีละเนชาโกจินเตย่าเป็ดเปียบิสีบ่ไม่ชายาบุโลสุโล ကိုကျင်တရားကောင်းမွန်တဲ့ကိုကျင်တရားမပြည့်စီပွားရှာမယ်မမှန်ကန်ကန်ရောင်းဝယ်စီပွားရှာမယ်ရလာတဲ့စီပွားကိုထိုက်တဲ့နေအားလျော့သာကုသိုလ်ကောင်းမှုလုပ်တယ်ဒီနှစ်ခုနဲ့ပြည့်စုံပြီဆိုရင်ချီးမွမ်းတဲ့တော်လူစားဖြစ်သွားတယ်ဒါဖြင့်ကြီးတဲ့ချီးမွမ်းတဲ့လူစားမျိုးရှိသေးလားလို့ဆိုရှိသေးတယ်စတုထလူစားမျိုးကြတော့ဘာရောနော်စတုထလူစားမျိုးကြတော့သူက ဒါနကောင်းမှုသီလကောင်းမှုလေးတွေမကတော့ဘူးသူကြတော့ဘာဝနာကောင်းမှုတရားဓမ္မတွေကျင့်ကြံကြိုးကိုအထုတ်တယ်မေဖို့နေပိုင်းကိုရအောင်တရားဓမ္မကျင့်ကြံကြိုးကိုအထုတ်တယ်တမထချင်းစဉ်ကျင့်တယ်ဝိပဿနာကျင့်စဉ်ကျင့်တယ်အဲ့ဒီလိုတမထဝိပဿနာကျင့်စဉ်ကိုကျင့်ပြီးတော့နိဗ္ဗာန်နဲ့နီးနိုင်တဲ့မြန်နီးအောင်ကုသိုလ်ကောင်းမှုတွေကိုလှုပ်သွားတဲ့ပုဂ္ဂိုလ်ကြတော့ ဒါစတုထအကောင်းဆုံးလူစားလို့ပြောရမှာပဲဖြစ်တယ်ပေါ့ဒါနာလည်းလုပ်မယ်သီလလည်းလုပ်မယ်ဘာဝနာလည်းလုပ်မယ်ရသော်ဘုရားပွင့်တဲ့အခါမှသာလဲဝိပဿနာကျင့်စဉ်ဆိုတာကျင့်နိုင်တာဖြစ်တော့ကြောင့်ဝိပဿနာကျင့်စဉ်ကိုလည်းအခါအလျော်စွာပြုလုပ်မယ်တမက်တဖူရတာမရတာသူ့အတိုင်းအတာတစ်ခုနဲ့ပဲသွားမှာပဲ လုထမလုထသားတင်ကိုယ်နဲ့သက်ဆိုင်တယ်လို့သူတို့မှန်ရတာမရတာကိုယ်နဲ့မသက်ဆိုင်သေးဘူးလုထမလုထခြေလန်းတရာသွားလို့ရောက်မဲ့နေရာကိုတလန်းမှမလှမ်းရသေးရင်မသွားတဲ့အဖြစ်ပဲတလန်းလှမ်းပြီးသွားရင်60 90မဲ့ကျန်တော့တယ်ဆယ်လန်းလှမ်းပြီးသွားရင်လှမ်း90ပဲကျန်တော့နော်အလန်း90လှမ်းပြီးသွားရင်နောက်ထပ် 90 အဲ့တော့လုံးထာကိုတောင်းအောင်မဖြစ်တယ်အဲ့တော့ဝိပဿနာတရားဘယ်လိုလုပ်အောင်လဲလို့ဆိုလို့ရှိရင်အခြေခံနေစာဝိပဿနာတင်ချလိုက်ရပါတင်ရမှာတော့ဆိုလူဆိုတာဟာယုံနဲ့နှစ်ခုပဲရှိတယ်နော်ဘော်ဒီနဲ့မိုင်းဒီယုတ်ခန္ဓာကိုယ်ကြီးရဲ့ထူယုတ်ခန္ဓာကိုယ်ကြီးပေါ်မှာမှီပြီးတော့တည်တဲ့အသည့်လေးရဲ့ဒီနှစ်ခုပဲရှိတယ်ကိုယ့်အကို ကျန်တာတွေမတွေးကျင်နေအဲ့ဒီနှစ်ခုအရင်တွေးလိုက်အရင်တွေးလိုက်အတုံးခဲကြီးဖြစ်နေတဲ့ယုတ်ခဏကိုကြီးကတခုအဲ့ဒီယုတ်ခဏကိုကြီးကိုမှီပြီးတော့တိတယ်အသိစိတ်တွေကအတိလေးကတခုလို့နာငါတိတယ်ယုတ်ကမသိဘူးမသိတဲ့သဘောတရားကယုတ်တိတဲ့သဘောတရားနာအဲ့ဒီနှစ်ခုလေးကိုကွဲအောင်လုပ်ကြည့်လိုက်ပြီးတော့အော်သူလဲယုတ်နာငါလဲယုတ်နာ ယောက်ျားမိန်းမဆိုတာခွဲခြားပြီးတော့လူတွေရဲ့အထင်အမြင်မှသာပြောနေကြတာဖြစ်တယ်အားလုံးဟာမသိတဲ့ယုံနဲ့သိတဲ့နန်ဒီနှစ်ခုပဲရှိတယ်ဒီနှစ်ခုအခြေခံအပြည့်သိလိုက်ပြီအဲ့ဒီယုံနဲ့အဲ့ဒီနန်တွေဟာဆရာဆရာအကြောင်းတရားတွေကြောင့်ဖြစ်တာအတိတ်ကံကိုအခြေခံပြုပြီးတော့ဆရာဆရာအကြောင်းတရားကြောင့်ဖြစ်လာတာဥပမာမယ် စိတ်ကလေးအတိနန်တရားလေးဖြစ်ပေါ်လာဖို့ကိုကြည့်မယ်ဆိုလို့ရှိရင်
เมื่อสิ่งอะไรก็เนี่ยเมื่อสิ่งพ้นไรเดียกามาเมียนเสียงตะคุ่มเมียนไรเดียเมื่อสิ่งเรามาเมียนอะไรเมื่อสิ่งพ้นลูกเสียกับปั้นพ้นกูเมียนเนี่ยสุรุษิปั้นพ้นกับเส้นอายุเนาะเมื่อสิ่งกับสักคู่ปัตตาระที่ยุ่งตะคุ่มป้องส่งไรจันเนี่ยเดียเนี่ยเมียนดีสุดเลยสิกลีบอลาเมียนดีสุดต้องหุบเสียด้วย เยสีเยเซนอายุเยเมียนดีเซนี่ปีเรียกข้าจ้าอายุเนี่ยเซนเนี่ยสัตว์เบี้ยเรียกพัตตาลาเรมลาเรเซนเทมาตัวจ้าตัวเนี่ยขันธ์สามุสุเรวีรนาลาเรลาเอ็นนิตเตเดสุเรที่จันนาลาเรเอร่ากูเบี้ยเบี้ยวอะไรพัตตาเบี้ยเสียวีรนาวีรนาเบี้ยเสียจันนาสุเบี้ยวปริศาตมุปันเนตลูกเบี้ยว เอริเสด็จพิจารณาเรื่องบอดี้อะไรเรียกนั่นเดียวอายุสั้นจีเมื่อสุดเมื่อสิ่งก็เสียอายุงูตัวพ่อแม่ไม่ดีอยู่ตัวเท่ามันลาบีอายุเท่านั้นพิจารณาบางเมื่อไงเลยเว้ยเมื่อสิ่งเดียวมาตัวบีมันเนี่ยมาอายุเท่านั้นรู้เท่านั้นพิจารณาเอริอายุเท่ามูกูตีระนั่นเดียวพิจารณาเมื่อดีสิ่งนี้เมื่อดีสิ่งนี้จะเป็นไปรู้ อายุเนี่ยสิเนี่ยแสดงมุขพันธะด้วยจงขันธ์สามุวิรณะทูวิรณะอะไรอย่างเงี้ยจ้ะใจเนี่ยแสดงมุขจันนาสวรรค์จันนาลาลุยยาเจนุจูซาอัตโตเดสิเทมาสวยนี่เดอุปาระสวยนี่เดใจจูซาอัตโตเดอุปาระนับเสียบ่จูซาอัตโตลุยยาลาเรบ่เป็นเสียสาธิสโอ้โหเพราะว่ามาที่ที่บอกเดียร์ลีกูทะเลาะกันเลยเป็นสัญญาณจิไร เอเชียกับอาเซียนเราเกลียดดีเลยดีดีน้องข้ามาเวลามาเชียงชาลาเลยดีทะเลเวสินาจีนี่แหละเองกูวิบัตินาเดียดเวเชียกับเชียลาเลยบ่เอรีเชียกับเชียกันเลยพี่รู้มีดีเซนเลยมีน้องข้ามาดีเลยดีบีเจสีตัวเรศุราลิวตรีทามิไลลุชิมามีเรนิสัตบอดียามามีมูสุรายิกามีเร ทุกข์ไปนั่งเช่นนี้เราเช่นตัวเจ้าทุกข์ตัวเดียกูบ้ามาลงในส่วนไม่สิ่งที่ตัวเจ้านั่นตัวเดียวสุนิสัยมีอะไรท่านเนี่ยทุกข์นั่นตัวเลยเป็นมีนตัวเลยบ่เอรู้สัตว์เดียวมีนตัวนะฮะบ้าจูสีรู้นู่นมีอะไรไม่สวยอันนั้นที่ตัวที่ตัวเจ้ายังมีรู้ตัวตาเรศุรีตัวเดียวหายอดจากตัวเลยเนาะสิ่งที่มา ด้วยนี่เลยด้วยตาเลยส่วนล่างเนี่ยส่วนสีดำย่อจากตัวสีองย่อจากตัวด้วยดาวมุ้งไม่ใช่แบบนี้เลยส่วนสีดำก็สำลักเราเนาะสีดำก็สุดละด้วยตาเราด้วยตาเรนี่ยมันละละนี่ที่จีวะละนี่สิเนี่ยมีดีในงานนี้มาดูเรียดดีนะ กูเสียมิวกูดีมหัศจรรย์มาพิจารณาดูดิเนาะพามิวกูนั่นแหละมันดีหูสุดเลยตีนี่จะรับเองนี่แหละกูเสียมิวมหัศจรรย์มาพิจารณากูเสียมิวจะรับลงมือจะดำมือจางมือละกูนั่นตีตัวมิสุดจะดำเอ้ยยิงเข้าเข้าสุ่ยปูวิรสูตรตัวที่รู้ดิพิจารณาเนาะแต่ยังมูจะดำมูสีเรนี่ยต่อการละปีสีสุดเลยดูดูเว กูมาไปเนี่ยไปซื้อสวยกาจีมีลองตัวเลยบ้าพี่เจ้าบ้าพี่กูก้ามาหมดแล้วเนาะไอ้กูก้าสวยเนาะเนี่ยได้ตัวเองออกมาเลยใส่เทมาทุกข์ยาวแต่คุยพี่ตัวเองออกมาเลยที่ใส่กระดองนู้ตัวแล้วล็อกมาด้วยตามมาที่ใส่ลูกชามุสวาพี่เด็กต่อการสวาพี่เด็กสวยไอ้ที่เดบอดีอาลีริกูเส้นยันต้องได้จีนในเจ้าเลย วิบัติหน้าเนี่ยเชื่อกันอันดีดีริพิจิตรสุราหูมาตาทับไอ้เรื่องอดีตเนี่ยยาดีใจอ๋อลูซรายโยนเนี่ยนั่นนิมิตาสิเรนั่นเดียหายโยกุปองสับปีโรพิบอลาเร่กับมันนั่นเดียบอลาเร่บอลาบีเอ็มพิจารณาเรื่องสุเรที่รู้เส้นยันไอ้เนี่ยนี่ทารีตคุยยาบีสุรุษเชนเอาคนะสตูทารูซาบิวลูพิอัมแต่บูจิมาเร่ ตามันเป็นเสียวสาชายอยู่ในมหัพุตามันดูร้องอยู่มหัพุเสียมีเนี่ยปกุมอยู่เพลานเนี่ย
Eri sen yau tua bi suma, teke ku bura bata sese lu pia lama po nau suma. Era jamu di chimuan tai to lusa sura. Tadi ya lusa miwa chimuan tai de, sato ta lusa miwa jaro. Po yue chimuan tai de. Patama lusa ne, tudi ya lusa miwa ro. Wu wu shang yame lusa miwa pia de. Ngaro di, patama lusa miwa le me pia on. We wish on ya, mafide, Tudia lose amure le maba, wish on ya, mafide, Tadia lose amuse on Josavi, Strota lose amu, sent here on ya, Dodery, Josa, Atoja, Melu, Cozy, Cozy, Didia, Chibi, Yaburae, Soma, Dine, Lina, Chenon, Nanyavasi, Gondri. Mida boya, tadwa miyaswa, piyangwa, chanda javasi, tadwa miyaswa, piyangwa, chanda javasi, mida yi jan, Gong apian, injan javasi, injan javasi, midayi jan, Gong apian, injan javasi, desi jamma, desi jamma, si chanda, luya sanda pivasi, luya sanda pivasi. Deshi jamma, deshi jamma, se chanda, luya sanda pivasi, luya sanda pivasi. Holanda dukha pingesa, bida boni indu tingama, manodara di davidam bawayandu dukandaka, bida boni indu tingama, Subambu amida dahu yam yu bawin, wila mini yam yin se yu bonsu ya jinyo. Davidan jime odo, nozum ya zwan tadawa dui. Menodra divim yam shusin, iti lindi yizim jitin, sinilundi hudo ye aini adrenai. Dukha bingada sintaura imya chita, daya buena chanda dukha di hudo kubodra javanodi. Holanda wanda shim yu wumong lulia jinu wae jung pu bwe nya gong di pshivi. Dukana ka liya li de yoshe ting bian bidi di hudo yananodi. Bawa yan du gong swamedwi jang lai yu ni javasi gong da di. Dadu, dadu, dadu.